ကျွန်တော်တို့ရဲ့နောက်ဆုံးပွဲတွင် Falcon Esports versus Zino Esports ရဲ့ driving phase ကတော့စတင်ခဲ့ပြီဖြစ်ပါတယ် First pick, first ban, or Falcon Esports ပြန်လည်ရရှိတာဖြစ်ပြီးတော့ game 2 ကဘန်တလို့ပဲ Hayabusa နဲ့ Khalid ကိုဘန်ထားပြီးတော့တွေ့ရပါတယ်ဟုတ်ပါတယ်ဒါလည်း Resume Leo ရဲ့ respect ban Hayabusa ဖြစ်တယ်လို့တစ်ဖက်က Khalid ကလည်း တည်တဲ့အတိုင်းပဲဒီမတ်တာမှာ Terrisla နေရာမှာအစားတို့ဝင်ရောက်လာတဲ့ ESP laner တအူးလည်းဖြစ်တယ်ပြီးတော့တစ်ဖက်ကထွတ်ထွတ်ရဲ့ hero ကိုလည်းဒါ game number 1 မှာတော့ပုံစံမျိုးဖြစ်မှာဆိုလို့တခါတန်းပန်းနဲ့အနေထားမှာတော့ရှိရပြ Zino Esports အနေနဲ့ကတော့တော်လေးဟိုမှာကောင်းတဲ့ decision တစ်ခုလို့ပြောလို့ရတယ်အန်ဂျလာကိုတန်းပိတ်လိုက်ရပြီဆိုတော့ တပတ်မှာ Angela နဲ့ထွက်လာတဲ့ draft တွေကအများကြီးရှာဖြစ်တဲ့အတွက်ကြောင့်မလို့လဲဒါတခါပဲ Angela draft တွေကိုပိတ်ထားရင်းနဲ့ပဲ Harry ပါတခါပဲဘန်လိုက်တာမျိုးတွေ့ရပါတယ် Harry ပါဘန်လာတယ် Falcon Esports first pick ရတာဖြစ်တဲ့အတွက် first pick ကို Harry တွေပါပြန်ပြီးထုတ်လာနိုင်ကြည်လဲမရရပါတော့เนาะဆိုတော့ Harry ပါဘန်လာဒီ meta မှာလေအမှန်တိုင်းပြောမယ်ဆိုရင် support တွေထဲမှာဘန်တဲ့နဲ့ hero ဆိုလို့နှစ်ကောင်ပဲရှိရပြအဓိကကဒီ Angela ရဲ့မသေးတာရယ် ဆိုတော့ Falcon ကလည်းမသေးတာကိုတော့ပြန်ပြီးတော့လဲပိတ်ထားလိုက်ပြီဆိုတော့ Zino Esports တပ်ဘန်ဆက်ပြီးရွေးချယ်ရမယ်တပ်ဘန်မှာလဲ 4 years ဒီပါတယ်အခုချိန်ထိလွတ်နေသေးရေနော်ဟုတ်တယ်ဆိုတော့ဒါဖန်နီပါတယ်ရှိသေးတယ်ဒက်စနေနဲ့ဖန်နီရေထွက်လာတယ်ဟုတ်တယ်အဆက်စင်းနေအများကြီးလွတ်နေသေးရေ 4 years နေတဲ့ရှိသေးတယ်ကတော့ကြာလဲရှိသေးရပါဆိုတော့ချစ်ချစ်ကလည်းလွတ်နေသေးရေဟုတ်တယ်အဲ့ဒါတော့ပေးလို့မရဘူးเนาะ KA ချက်ပြောလိုက်တော့ပဲโอเคကတော့ကြာယူသွားပြီပေါ့เนาะကျူရှင်းမှာတခါတွေ့လာပြီပြရပါဒါတော်တော်ဖလိုက်တွဲလုံးကိုပြောလို့ရတယ်ပေါ့ဆိုတော့စီစဉ်ပြောခဲ့ဆိုပဲအရှိမအဂျီနိုနေနဲ့ကဒီလိုမျိုးအန်ဂျလာရဲ့အန်ဂျလာရဲ့ဟယ်ရစ်တီဒီလိုမျိုးဘန်နင်းလစ်ထဲမှာပြန်ထည့်လိုက်မယ်ဂိမ်းဝန်တော့ဟာမျိုးပြန်ထည့်လိုက်မယ်ဆိုရှင်လွတ်နေရဲ့ဟီးရိုးကိုဖက်ကွမ်းသွင်းနေဖြည့်ပြီးတော
ပြောရမယ်ဆိုတော့ချောင်းလေးပါပြန်ပြီးတော့ထွက်လာတယ်။နည်းနည်းလေးဒီပွဲမှာဖယ်ခွန်အလုံးရပုံစံမျိုးနဲ့လိန်ခန်းရဲ့ပုံစံအသာပေးပြီးစောင့်မဲ့ပုံစံမျိုးထွက်လာတယ်ပေါ့နော်။ဟုတ်တယ်။ဆိုတော့ okay တဖက်ကဇီနိုအနေနဲ့ကလည်းဘိုရဲ့ခူဖရာထွက်လာပြီးပဲဖြစ်ပါတယ်။ဆိုတော့ခူဖရာကတော့ကချာကျူရှင်းတွေ့ရတယ်ပေါ့နော်။တဖက်ဖာကွန်အနေနဲ့ကလည်းဂျန်ဂိုအင်ဗေးဒင်းကောင်းကောင်
ော်အဲ့လိုပဲတစ်ဖက်မှာလည်းဘိုရဲအနေနဲ့ကတစ်ဖက်က Dax ရဲ့ fan တွေကိုပြန်ကြည့်ဖို့အသင်ဆောင်နေရမျိုးတော့တွေ့ရပါတယ်ဘိုရဲရဲ့နော် Kufra ဒါ Game 1မှာတော့တော်တော်လေးဟိုမှာဆိုးရွားလွန်ခဲ့တာဗျသူ့ရဲ့ revenge တွေတော်တော်လေးကောင်းခဲ့လို့လည်း Game 1ကအနိုင်ရရှိခဲ့တယ်လို့လည်းတွေ့ရတယ်ဆိုတော့ Zino Esports Banlist မှာတော့ Mid Lane နဲ့ Hero တွေကို priority ထားပြီး ban တာတွေ့ရတယ် Vazana နဲ့ Eve ဒီ Hero နှစ်ကောင်လုံးကလည်းဒါသူတို့ teammate တွေအတွက်အရန် dive မဲ့ Hero တွေအတွက်ကိုဒါ cancel ပေးနိုင်တယ်ပေါ့နော်တခါရဲ့ ban ban နိုင်တယ်ပဲတစ်ဖက်ကတော့ Falcon Esports နောက်ဆုံး last ban ကိုရွေးချယ်ရပါပြီနောက်ဆုံး last banning phase မှာတော့ဒါ okay julian ပဲ ban လိုက်တာမျိုးတွေ့ရပါတယ်ဟုတ်ပါ respect ဒါ respect ပေါ့နော် respect ban တယ်လို့လည်းပြောလို့ရပါတယ် zino esports ရဲ့ resumeo နေနဲ့ကဒါ julian ကောင်းကောင်းကင်တက်တက် player လည်းဖြစ်တယ်ပေါ့ဆိုတော့ nolan နေပါရောသူကထုတ်ချင်သေးလားဆိုတာတချို့ကြည့်ရမယ် link နေပါရဲ့လည်းရှိသေးတယ် lancelot လည်းရှိသေးတယ်ဆိုတော့ဒါရီရောဆော့သွားမလားပေါ့နော်resumeo တို့ကတော့ assassin hero တွေအများကြီးတော့ကြံရှိနေသေးတယ်ပြီးတော့ carfo ရဲ့ goal lane ကဒီဘွဲမှာဘလို့ hero မျိုးထုတ်ကြရမလဲဆိုတော့တဖက်က fanny လိုမျိုးနည်းနည်းပါးပါးပါနေတာဖြစ်တဲ့ resumeo assassin ထုတ်ပြီးတော့ goal lane ကိုဒီလိုမျိုး lunox လို hero မျိုးလေးပြန်ပြီးသွားမလားเนาะအဲ့ဒါဆို fanny ရဲ့ kb တွေပါတွေ့မယ်ဆိုရင်သူ immune တွေပါပြန်ပြီးတော့ပြောင်းလို့တော့ရမယ်ဗျဟုတ်တယ်ဆိုတော့ဒီအခု Zino အနေနဲ့က4 pick ပြပြီးရတယ်တဖက်က Falcon အနေနဲ့က2ကောင်လုံးထုတ်တော့မှပေါ့နော်ဆိုတော့2ကောင်လုံးထုတ်တဲ့အနေထားတစ်ခုမှာ Luno စီပါထွက်လာနိုင်ခြင်းများရယ်ပေါ့နော်ဟာ Bruno Okay ဒါ Zino ကတော့ Bruno ထုတ်သွားမျိုးတွေ့ရတယ်တဖက်က Falcon အနေနဲ့က Luno ထုတ်လာနိုင်ခြင်းများရယ်ဆိုတော့ Wind Dive တဲ့အခါမှာ Mid Lane မှာရိုးရိုးရဲ့ကျူရှင်းကိုဒါ Dark Chaos နဲ့ပြန်ဖြတ်ပြီးတော့ Light Side နဲ့ဒါ Immune လုပ်ပြီးပြန်ထွက်သွားလို့ရရယ် Okay ဒါပေမဲ့ Nathan ထွက်လာမျိုးပဲတွေ့ရပါတယ်ဆိုတော့ Mid Lane မှာတော့ပါထွက်လာမလဲပေါ့နော်ဗလက်တီနာလားလူနော့စ်လားဒါရောရှိပါရဲ့လူနော့စ်မီလင်းကတော့တိတ်ပြီးတော့သဘောမကျဘူးပေါ့နော်ဆိုတော့ပြန်ပြီးထိမ့်မို့ရအတွက်ဆိုဗလက်တီနာလည်းဒီဘွဲမှာအရင်အဆင်ပြေတဲ့အနေထားတော့တိတ်တော့မတွေ့ရအောင် range cup ရှိရဲ့ပေါ့နော်လိုင်လီယာလေးဆိုရင်လည်းဒါကောင်းတော့ကောင်းတယ်လိုင်လီယာကတော့ပွဲတွေမှာတော့တိတ်ပြီးသုံးနေသုံးထားတော့တိတ်ပြီးတွေ့ရအောင် damage ပဲပေါ့နော် penetration damage မပေးနိုင်မယ်ဘရူနိုစီကိုရောင်းနိုင်မယ် damage မျိုးတော့လိုရဲပေါ့နော်ဟုတ်တယ် aura တကောင်တော့ကြံနေသေးတယ်ချောင်းနဲ့တွဲမဲ့ဆို aura တကယ်ကောင်းတယ်ပေါ့နော် fresh glacier နဲ့ဒါကတော့ကချောက်လဲခဲလို့ရရပုံစံမျိုးရှိရ
Okay, Aurora. So, no, da chong ne le takeo twae lo kaung ma le. Ji kwan no mi wa ne tu ye frozy breeze ri mhou lai me so ta kha de be freeze phet twae le pawsa myo. A la ma frigid glacier ne pyan mi twae me so yin. Ta phak ka wind dive la me gato lo hero myo ri, kufra lo hero myo ri ko kaung kaung yi control da lo ya me. Hoi bai. So, pyaw me so yin Zino eSport ga Bruno ro da blo pyaw ya me. Jushin yo ga range cup ta khu ne away ya ni lan thain ne pawsan. A lo be Aurora ni ne ga le range cup shi ye paw na. Tu ga away ya kaung myo be spell pay lo ya ye pawsan myo. Tu o anina ayan kat la lo shi yin no da ben thwat de hero myo ma hoh bu da mae ta phat ka Zino pit thai pick ne shin chi mae so shin Aurora pit lite da tot tot le isin mye lo pyaw lo ya ye pyo da ka dot ka cha o le da avatar le ga di ye ni khou mi wa lo shi frigid glacier le tan khe pyo frosty bite di ba pay lo ya ye paw sa myo shi ye penetration damage dot pay nai ne hero myo ma hoh bu Aurora ga da ba mae crowd control dot tot le kaung ne lo pyaw ya ye so Oh, Resolute Dairo. Dairo state ma tu kaung thong cha pya ka ye Dairo do di pwe ma pyan mi yo tong la ka bi di Dairo ye da business strike di objective yu de a pai ma blaw di lou pya twa au ma le chi ya au me bo no ho bai so bo ye khu ra ya o di pwe ma blaw di a lou phit la ma le chi ya ba au me so ta phat ka chaung le shi ye ni tha ma ro ke Falcon Esports versus Zino Esports game number 3 sa de mi me phit ba ye in game ma be caster ye casting ni ne tu pyan la ka ba me shin Garrett Dinee now so not your matchly phit de your game number 3 le ya so sat din bi all land out down your da yau shi lo twa ga ba bi er your to set up bi yo saung chi lai ya ba ya okay de ge kaung ne pwe tin ma be no jnaror dinee ma so lo shin no da be tin ya mya upper bracket yo shi twa ma le be tin ya lower bracket yo shi twa ma le so ra ro jnaror to do set lap bi yo saung chi twa ma a chin ni myo shi ba de a ro let shi ma ro pwe yo ro khita khna jnaror yan na tha ra myo ro shi ba de di Zino bak ga ne bi ro technical pause le taung na de bo li ro ဖြစ်လိမ့်မယ်ဗောလေဟုတ်ပါတယ်အဲ့တော့ game number 3ဖြစ်နေတဲ့အချိန်မှာကျွန်တော်အသင်းနေရဲ့ကျွန်တော် pin letter မျိုးတွေ internet connection ကြီးကျွန်တော်ဒီတစ်ခု error ဖြစ်တာပုံနေရတယ်ပုံနေရနေတူတယ်ဒီကတော့တောက်လျှောက်လဲဆော့ရတာလဲပါတယ်ဗောလေရှေ့မှာလဲဒီ barmis score ဘာလို့ねသူဆော့ခဲ့ရတာမျိုးရှိတယ်ဆိုတော့အဲသူတို့တော့ကဒီနေ့မှာတော်တော်လေးတော့ကြာနေခဲ့ပြီဗောနော်ဆော့တာတော့အဲ့တော့ကျွန်တော်ဒါ pause လေးကတော့ပြန် down ထားရယ်ဗောနော်ဖုန်းကလဲကျွန်တော်ဒီတောက်လျှောက်ဆော့နေရဲ့ device ဆိုတော့နေပူတိုင်းပိုင်းဒီ device ပေါ်မှာကျွန်တော် ban guy ဘာတော့မတွေ့ဘူးနော်အဲကုန်းတော့ရှိမှာပါအဲကုန်းတော့ရှိဒါတော့ဒီ mobile device နဲ့ဆော့ရတာဖြစ်တော့ကြောင်းမလို့ဘန်ကောင်ရှိမှာအဲ့လိုကြာလာလို့ရှိရင်တော့နည်းနည်းတော့ပူတယ်သိရမလားဟုတ်တယ်တနေကုန်ဒီဘားလောက်တော့ဖြစ်သွားပြီเนาะသူတို့လည်းဆော့နေရရှေ့မှာလည်းဒီ barmis score နဲ့အကျိတ်နေပဲ best of 3 series တွေပါရှင်ပြန်ခဲ့ရတယ်အခုဒီမှာလည်းထွက်ပြီးတော့မှပဲ Falcon E4 နဲ့ဆက်လက်ပြီးတော့ရှင်ပြန်နေရတဲ့အခြေအနေပြန်เนาะဟုတ်ပါတယ်တီတာတော့ကျွန်တော် in game နဲ့တော့ပြန်ရောက်သွားလောက်ရင်းနဲ့တော့တူတယ်ဒါ travel shooting ကလည်းအပေါ်မှာ cool down နေရကျွန်တော်ဒါပြန်လဲကြာသွားပြီဆိုတော့မရှိတော့ဘူးသူတို့လေလမ်းတော့ down နဲ့တော့ရောက်သွားပြီနဲ့တော့တူပါတယ်ဗျstable ဖြစ်မဖြစ်လေးချက်စောင့်ကြည့်ရမှာပါเนาะလက်ရှိကတော့ Zino အနေနဲ့ကတော့ drone ဘိုင်းကတော့ကောင်းတော့ကောင်းတယ်เนาะအဲ့တော့ဒီ member solution လဲထပ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ KAP7 နှစ်ယောက်တော့ရှိမှာဗျာတစ်ဖက်မှာလဲ Yuyu Buye နဲ့တူပဲ KA သွားပြီးတော့ပဲဒီ one group တော့လူတော့လူနေကြတယ်ဒါမှလဲ K ပဲရောက်တော့ယူသွားတဲ့ပုံစံမျိုးလားနောက်မှာတော့ P7 ရသွားတယ်ခင်ဗျာဒီ player ကတော့ကျွန်တော်ဒီ fan ရဲ့ဒါ rotation pack က CK ပဲ catalog ဘိုင်းနဲ့ယာရောကြည့်ရမယ်တစ်ဖက်ကလဲကျွန်တော် Kufra ထောက်ထားတာဆိုတော့ဘောင်ဒီမောတွေကြော်လုပ်ပြီးမှတော့ရမယ်ဒီကတော့3 stand ချက်မှာတစ်ဖက်ကဒီ rubber ပြေတိုင်းထိုးတဲ့ damage ကတော်တော်လေးတော့နားရပြအောက်မှာ Binio ဖြဲကြပဲကဖူးအနေနဲ့ဟုတ်တယ် Binio တော့သူဒါအားလေးဘိုင်းမှာကဖူးအေးအာမပြေးပြီးတော့ breaker သေးရဲ့ဒါမှလဲ tower တွေကိုဝင်သွားခဲ့တဲ့ brand page နောက်ကိုတော့ recently ရောထပ်ပြီး follow လို့မရတော့ Kufra ထပ်ပြီးပေါင်းသေးမောကောင်းတယ်ဘိုးရဲ့လုံးဝ quality ကိုသွားပြီးတော့မှကာပေးသားသေးတဲ့နောက်မှာတော့ဒီတစ်ခေါက် dash တင်တဲ့ bowling gang ကတခုကတော့အဆင်မပြေသွားဘူးဗျကဖူးသွားပြီးထောက်ချင်တာပေါ့နော်လုံးဝ quality ပဲပေါင်းနေပေါ့ quality ပဲဘိုးရဲရတယ်လုံးဝ body block ပေးထားတာဗျအဲ့တော့ dive လို့မရတော့ဘူးအောက်မှာတော့ကျွန်တော်တစ်ဖက်မှာ case ကိုရ back up ပေးထားတဲ့အချိန်ကြီးဆိုတော့ကဖူးအနေနဲ့ခုနကဝါလိုမျိုးကျွန်တော်ဒီ volley shot တွေဒါဖြည်းဖြည်းလေးဒါပိတ်ကန်လို့မရတော့ဘူးပေါ့နော်အားလေးမှာကြီးကျွန်တော်နှစ်သိန်းလောက်ဟာပြန်ပြန်ဆန်းဆန်းလိုက်ချတဲ့ပုံစံမျိုးတွေတွေ့ရတယ်ဗျနော် Dirof ကလည်းသူဒီပွဲမှာတော်တော်လေးတော့ recently ကိုဘယ်လောက်ထိပေါင်းမပြနိုင်မလဲဆိုတော့ကျွန်တော်ကြည့်ရမယ်အဲ့တော့ထွတ်ထွတ်အနေနဲ့ကတော့ level 4 ဘာယူဖို့တော့လူနေတဲ့ချိန်မှာတစ်ဖက်က Ramic ကလိန်နေပါ ರೀ freeze လို့တော့မပြောတတ်ဘူး KA ကလည်းတောက်လျှောက်မစ်မှာပဲယူယူကိုလည်း pressure ပေးဆိုလို့ P7 လည်း creep ပါကူပြီးတော့ရှင်းပေးနေရတယ်ဗျာနော် level 4 timing လေးနဲ့နည်းနည်းတော့နောက်ကျသွားတယ် KA နဲ့ဒီတိုင်းဆိုရင်တော့ပေါ်မှာ recent Leon နဲ့စလုပ်လို့တော့ပူကောင်းသွားပြီကျွန်တော် vision ပြောင်းအောင်လောက်ပဲရမှာဗျာ death ရဲ့ retreat တစ်ချက်တော့ကြည့်ရမယ် recent Leon ပဲပြန်ပြီးတော့ဥသွားတယ် armor break spot monitor death ကဒါရင်ညက်သွားတယ် first leg ကို reflect နဲ့ fight line သွားတယ်ဗျာလုံးဝ one force ပြတ်ချောင်းလာရဲ့ vanguard of the guardian ပြန်ပြီးဝင်လာခဲ့မြဲဖတ်တဲမှာ yoyo hbr ပြန်လဲကြနေရဲ့ kidney စကောင်အဆုံးသတ်ပေးတာလို့ကျွန်တော်တွတ်တွတ်နေတဲ့ p7 နောက်ကိုပြေးလိုက်နေပါသေးရဲ့ဒါပေမဲ့ဒီ ground နဲ့ပဲကျွန်တော်ဒါ battle ရောအဆုံးသတ်သွားတယ်ဗျအဲ့တော့ battle combination မှာတော့တော်တော်လေးပို့ပြီးတော့ကောင်းနေရဲ့ zino လို့တော့ပြောရလိမ့်မယ်ဗျ zino ကတကယ်ကိုဒီနေ့ပွဲစဉ်မှာဒီ first start တဲ့ဆိုင်ဝါတဲ့ပုံစံလေးကတသက်ရဲ့ရှိရပါတော့အဲ့တော့ dash နေတဲ့သူ blue bird ဒီပါပြန်စားနေရပြီအောက်မှာလဲ kafu အနေနဲ့ level 10 လောက်ထိသွားပြီးတော့အသာစီးရတဲ့အချိန်နေနောက်မှာဘူရဲ့ backup ပေးထားတာပြတော့ကြောင့်မို့ kafu ရ
တကယ်ပေါ်ဝင်မယ်ဒါဘီနီပြီးတော့သူဖြဲနေသေးတယ်ဗျာဆိုတော့ဖန်နီနေတဲ့ကတော့ဒီဖန်နီပစ်ထားပြီဆိုတော့နောက်မှာဒက်ရှင်နဲ့သူစိုင်လင်းကြံရင်လေးကသူတွားမတော့ရမှာပေါ့နော်ဒီကလေကျွန်တော်တို့တစ်ဖက်မှာအဘိုးရဲ့တော်တော်လှုပ်ပြနေရတာဗျာနော်လုံးဝကန်းလို့မရဘူးပေါ့နော် 1.2k ဒါ leading တစ်ခုတော့ကျွန်တော်ဇီနိုဘက်မှာရှိနေရတယ်ဗျာအဲ့တော့ကျွန်တော်နောက်ပိုင်းမိနစ်တွေမှာသူတို့ဒါခုနကပြောလို့မျိုး objective fight တဲ့အရာတွေဆက်ပြီးတော့စောင့်ကြည့်ရအောင်မေဘိုးရဲ့တောက်လျှောက်ပဲ dash ရ position vision တခုကိုပြန်ပြီးပေါ်လာသေးရယ် revenge တွေပါပြီးပေးဖို့လည်းပြင်ဆင်နေရပေါ့အဲ့တော့ goal lane ကိုဂန်ဖို့ကြိုးစားနေပြီမဲ့ဘိုးရဲ့ movement ကပို့ပြီးတော့မှရှေ့ကိုရောက်နေရဆိုတဲ့နောက်မှာဘလို့မှ Bruno ကိုဂန်မရအောင်ပြန်အဲ့တော့ကျွန်တော်တို့ dash တွေနဲ့ family pattern တခုပဲသူတို့ပြန်တည်ပြီးတော့ priority ပြန်ထားနိုင်မှာပဲရမယ်ပေါ့နော်အဲ့တော့ခုနကပြောလိုမျိုးကျွန်တော်ဒီ objective fight တွေမှာဒါ KH ultimate ရခြင်းမရခြင်းဒီကျွန်တော်တို့ရဖို့အတွက် objective ရဖို့တော်တော်လေးစကားပြောတယ်ဗျ။တစ်ဖက်ကကျွန်တော်တို့ဒီ jungle ကို counter play pressure ပေးနိုင်မှာရမယ်ပေါ့နော်ဘလို့လဲကျွန်တော် KH ကိုတွေ့တယ် shampoo နဲ့အလားလေးပြန်ရှောင်းတော့ရပြ time range ကိုတကယ်လို့ပဲ KH နေတဲ့ဒီတစ်ခေါက်မှာလောက in view လေးပေါ့နော်ပုံမှန်လည်း cut through ထပ်ပြီးတော့ပိုင်းထားသေးတဲ့နောက်မှာ character တွတ်တွတ်လောကလွတ်မြောက်သွားတယ်ဗျာ။ဘာသာ Guardian တစ်ချက်မှာတော့လောကဒါလွတ်မြောက်နေတော့မယ်။တစ်ဖက်ကလည်းကျွန်တော် skill တွေကတော့ mechanic bind တွေကတော့နော်လုံးဝနှစ်နှစ်အောင်လုံးပြတ်တနေရဗျအဲ့တော့ဒီချိန်ထိကတော့ဒါနှစ်သိန်းလုံးရဲ့ performance တွေကိုကျွန်တော်တို့ကြည့်နေရအောင်မယ်အဲဒီတစ်ခေါက်ပေါ်လာမယ် second တက်တယ်လေးတော့တစ်ချက်ထပ်ပြီးတော့ကြည့်ရမယ် KA အနေနဲ့လည်းရိုးရိုးပြေးပြီးတော့ကန်ဖို့တော့စူးစမ်းမလားဒါပေမဲ့လည်းရိုးရိုးအနေနဲ့ဒီဘွဲက purify နေဆိုတော့သူ့ကိုကန်ဖို့ကလည်းမလွယ်ဘူး purify ကနှစ်ယောက်ပါတယ်ပေါ့နော်ဒီဘွဲကပြီးတော့ကျန်တဲ့သုံးယောက်ကကြောက်လဲကန်ဖို့တော်တော်လေးခက်တန်နေထားပါတွတ်တွတ်တော့ reverse line နဲ့ဆိုတော့ပြတ်မှလည်းမဟုတ်ဘူးဗျာဒါပေမဲ့အောက်မှာ Bruno တော့ share ကိုတီးနေတာသွားပြီးကျွန်တော် full star လေးတယ်ခုံတော့မရသေးဘူးတစ်ဖက်က landon clan နဲ့မြောက်ပေးထားတဲ့အချိန်မှာ yuno တော့ပြေးပြီးတော့ကပ်ပေးထားတယ်ဗျာဝင်တော့ဝင်လာပြီ reason လေးကို pressure ပေးနေတာချက်တော့ camera ကလည်း clear ကခဲထားတယ် flow နဲ့ဒါပေမဲ့ Dario Vino ပဲပိုင်ဆိုင်ထားတော့မယ်ဖြတ်ကန်ပေးတော့လို့ reason လေးကိုတော့ soft step through ကဖြတ်တောင်းတော့မယ်အနောက်မှာတောင်းဆွဲကုန်တာဒီ kit is က1 hp ကဖူးပါလာ join နေဗျာတန်းကြသွားတယ်ပဲဖြစ်ပါတယ်ကဲဒီတစ်ခေါက်မှာလဲတတဲလဲထွက်ပြီးတော့ရတဲ့အပြင်မှာ Euro KO ပါထွက်ပြီးတော့ယူသွားနိုင်ခဲ့တယ်ဒါပေမဲ့ Recently ယူတော့အိုးကတော့တဲ့ AD ပဲကွတ်တီပဲဖောင်းနေပေးထားသေးတယ်ဗျာ Double Dash နဲ့ Blue Buck ကိုမရရအောင်ပဲပြန်ပြီးတော့စားသွားတယ်ထွတ်ထိုးလုံးဝမမြင်ရတဲ့လုံးဝမှောင်ကြီးမဲကြီးတွေကို Ultimate ရေခုံပြီးတော့မှ Dash ကို Pressure တွေပေးနေခဲ့တယ်ဗျာဒီဖက်မှာလဲ Ramen Dominant Force တွေတော့ချော့ပြန်ပေးနေနေတာတခုမှာတော့ယိုယိုဒီ refine နေပါပြန်ပေးနေနေပဲဘတ်တော့ဘတ်သွားခဲ့ပါပြီ။လျှောက်သွားပြီလို့ပြောရမယ်ပေါ့နော်။ live လည်းမမြင်တော့မမြင်တော့အဲ့ကြားရရာစကူကသူတို့အနေနဲ့မန်းစားပြီးတော့တွတ်လိုက်နေလူတွေတော့တူတယ်ပေါ့နော်။အဲ့နောက်ကဘတ်ဖိုင်းတိုင်းပါဆိုတဲ့ information ကိုရလိုက်လို့လည်းတိုက်သွားရလည်းပါတယ်။ကွတ်တီပဲသွားပြီးတော့ကြားတိုင်းဒါပေမဲ့ဘတ်တော့မရပါဘူးလို့လည်းဖြတ်ပြီးတော့ကန်ပေးတာရေဘူယေ။ဒီတစ်ခေါက်မှာတော့ refresh လေးနဲ့ပြန်ထွက်လာခြင်းတော့မရှိတော့ဘူး။လုံးဝဘီနီအပြစ်ချက်တွေအောက်မှာတော့ချက်ရှုံးသွားတယ်ဗျ။အဲ့တော့ဒီတစ်ခေါက်မှာဆိုလို့ရှိရင်လည်းဒါဘူယေပြန်ပြီးတော့ပေးလိုက်ရတယ်ဆိုတော့ recently ဘူယေတယောက်ကိုတကောင်းကြီးပြန်လဲပြီးတော့ဒါကြာလာတဲ့အခြေအနေမျိုးလေးတွေ့ရတယ်။အဲ့တော့ KA အနေနဲ့ကလည်းရရရသလိုမျိုးဒီ front liner တွေကိုပြန်ပြီးတော့ဖြတ်လာတဲ့ spine charge တွေမှာတော့မတိုးပြပြောရင်းဆိုရင်လည်းပဲကျွန်တော်30 stand ဆိုရင်လည်းကတ်တရိုပိုင်းမှာတဲပြီးတော့ပြန်ကြရတယ်ဗျာ။ Glancy ကမပါသေးရေ DO နေနဲ့ကျွန်တော်အဲ့နောက်မှာ HP ကိုပြန်ချသွားတယ်ဗျာ။ Falcon နေနဲ့ကျွန်တော်ဒီ limit နဲ့ကျော်9မိနစ် timing နေမှာသူတို့ရဲ့ rotation pattern ကြီးအလုပ်ဖြစ်လာတယ်ပဲပြောရမယ်။နည်းနည်းပို့ပြီးတော့ aggressive ပို့ဖြစ်လာတယ်ပေါ့နော် Falcon ရဲ့ကစားပုံတော်တော်လေးပိုကောင်းလာတယ်ဆိုတော့ Zino တောက်ဘယ်လိုမျိုးပြန်ပြီးတော့တုံ့ပြန်လဲဆိုတာကြည့်ရမယ်ဗျာ။ဒီကကျွန်တော် Cool Fry setup ကြီးထွတ်ထွတ်ရဲ့ setup ကြီး Edify ဖြစ်ဖို့လိုအပ်တယ်။ကဖူအရောဒီချိန်ဒီမှာအဆင်ပြေနေတဲ့နေရာမှာပါတယ် volley shot တစ်ချက်ချက်ဒီနောက်ပိုင်းဒီမှာ critical chance နဲ့ပြန်ပေါင်းလို့ရှိရင် burst damage တော်တော်လေးထိလိမ့်မယ်ဗျာအဲ့တော့ K အနေနဲ့လည်းဘိုရဲကိုပဲထပ်ပြီးတော့ကန်အောင်ပါလာပါတော့ကျွန်တော်30 stand နောက်မှလည်းဂျိုဂျိုမလည်းထွတ်ထွတ်ပြန်ပြီးတော့ပဲ unbreakable တွေပေးနေရင်လည်းပဲမင်းမာရောပတဲဆိုင်ဖို့တော့ကြိုးစားနေပြီဗျာအဓိကတော့တတယ်ပေါ်တော့မှာဖြစ်တော့တကြောင်မလို့ဒီ blue buff ကိုပါတခါတည်းလာတိုက်တာကြာနော်ဟောကွက်တီပဲရှမ်ပူလေးနဲ့ပြန်ရှောင်ထားရင်ဖောက်မှာလဲ the best fight timing တခုဆိုတော့နေထောက်ဖို့တော့ကကဲသွားပြီအဓိက5 second အနေထားတခုဆိုတော့မတိုင်ငင်တခုမှာတော့အဲ့ buff ကိုရှားမှာတော့ဖြစ်မယ်ဖြတ်ပြီးတော့ကန်ပေးတာ Leo ပါလာတဲ့ retribution ဖြတ်ပုတ်သွားတယ်ဗျာအဲ့တော့ကျွန်တော်တို့ဖောက်မှာ glacier ပြန်ခဲနိုင်တယ်ပဲနောက်ကိုပြန်ဖောက်ရင်ဒါပေမဲ့လုံးဝမလုပ်သေးဘူး rhyme ကပြန်ပြီးထောင်းနေတော့မယ် Leo စီကိုပြေးပြီးတော့လိုက်လာပြီကိတဲ့ပြည့်ကြီးကွန်တို့ stand နေကြားထဲမှာရိုးရိုးအနောက်မှာရှီးပြန်သုံးတာလို့ dash ပြန်ပြီးတော့ထောက်လာသေးတယ်ပဲကဖူးကပြန်လာ join နေနေတာတခုမှာတော့ dash ကစားနေပြီးကြာသွားပြီပဲဖြစ်ပါလေ Guardian တစ်ချက်မှာတော့ပြန် follow ရတယ်ဗျာဘူရဲတကယ်ကိုကောင်းနေတာ Revan ဤနဲ့မှာ dash ကိုပြေးပြီးတော့ရွေးပြီးတော့တောက်သွားတယ် dash နဲ့ဘလို့မှပြန်ပြီးတော့လှုပ်လို့မရတော့ဘူးဒီနေ့ပွဲမှာဘူရဲရဲ့ special team က dash ကိုကောင်းကောင်းကြီးဒုက္ခပေးနေတာဗျာအဲ့ကူဖရာထောက်တဲ့ဒီအကြော်ချိန်တိုင်းချိန်တိုင်းမှာကောက်သုံးကောင်ရှိတယ်အဲ့သုံးကောင်တွေကမှ fan ယူရွေးပြီးတော့ထောက်သွားတယ်အော် Leo အနေနဲ့ဒီတစ်ခေါက်မှာလဲ objective ကိုပိုင်ဆိုင်သွားပြီဗျာဒီတိုင်းကို Falcon Esports ဆိုင်ရတော့မလွယ်တော့ဘူးဘီနီတို့ဘာကိုပြန်ပါလာမှတော့ရမယ်ခုလောပဲကဖူးကတစ်ချက်ပြစ်လိုက်တာသူသွေးတတုံးကျော်နော်နှစ်တုံးနီးပါးကျသွားတာဗျာဟုတ်တယ်နော်ကျွန်တော်တို့ဒီကဖူးကိုလည်းဂန်ငင်လုပ်ဖို့လိုနေရပေါ်လမ်းမှာတော့ Ryan ဒီတာဘောတော့ကာဂျင်တဲ့သဘောလေးတော့တွေ့ရတွေ့နေရတယ်နောက်မှလည်းဘူရဲဝင်တော့ဝင်ကြင်မယ်လဲခရီးရသွေးရတော်တော်လေးကိုနဲတယ်ဆိုတော့လဲတာဝါမရပဲနဲ့ပဲပြန်ပြီးတော့ forward လုတ်သွားတယ် Zino Esports အဲ့တော့ဒီနေရာမှာတော့တတနှစ်ခါဇက်တိုက်အော်သုံးခါဇက်တိုက်ပေးထားတဲ့အခြေအနေဗျာအဲ့တော့ဒါပေမဲ့တာဝါလေးတွေကတော့ဇီနိုဘက်ကနေပြီးတော့ပို့ပြီးတော့မှတော့ကျွန်တော်တို့ဒါလိုအပ်နေတဲ့အခြေအနေလို့တော့ပြောလို့ရတယ်ဖယ်ကွန်နေနေကတော့တာဝါလေးပါလေးကြာတာဖြစ်တော့တကြောင်မလို့
အဆင်ပြေတယ်ဆိုတဲ့အခြေအနေမျိုးတော့ရှိရပါဒါပေမဲ့ဒီနောက်ဝတ်တစ်ခုကတော့ဝမ်ကီကျော်ကျော်လေးပဲဆိုတော့အရင်တိကျပြောဖို့ကနည်းနည်းလေးတော့ခက်နေပါသေးတယ်ဟုတ်ပါတယ်အဲ့တော့ကျွန်တော်နှစ်သိန်းလုံးဒီလုံးဝ game 3ဖြစ်လာရင်ဒီတကယ်ကိုအကျိတ်နေဒါရှင်းပြိုင်နေကြမျိုးတွေ့ရတယ်ဗျ Zino ကတော့ဒီနေ့ပွဲစဉ်မှာအကုန်လုံး surprise တိုက်တာပဲဟုတ်တယ်အသင်းကြီးအကုန်လုံးဒုက္ခရှေဒုက္ခပေးနေတာသူတို့ရဲ့ play style ကောင်းလာတယ်ဗျတဖက်မှာလည်းဒီ Falcon Esports အနေနဲ့ကလည်းဒါ Dev ရဲ့ signature ဖြစ်တဲ့ link တွေ fan တွေပြန်လည်အသုံးပြုပြီးတော့မှရင်ဆိုင်နေရတဲ့အခြေအနေမျိုးဖြစ်တယ်ပြီးတော့ဒါ Bini ဆိုလို့ရှိရင်လည်းဒီပွဲမှာလုံးဝ save play ပုံစံမျိုးတစ်ခုနဲ့စော်စားနေရတဲ့အခြေအနေမှာပဲနော်ဟုတ်ပါတယ်ဒါပေမဲ့လုံးဝတော့မသေးသေးဘူး Trophy တကောင်ရရှိထားရဲဆိုတော့ဆိုတော့မဆိုးဘူးဗျ Dev ကစင်မပြူးဆိုနေပေမဲ့ Bini ကတော့အဆင်ပြေနေသေးတယ် Free fan ရတဲ့အခြေအနေလို့ပဲပြောရမှာပါဟုတ်ပါတယ်ပြီးတော့ကျွန်တော်ဒီပွဲမှာကျွန်တော်ဘူရဲ့အရှိအပွဲတွေမှာလည်းအဲ့ဘူရဲပဲchip နဲ့ဆော့ပြီးတော့ကျွန်တော်တို့ဒါ bg ကိုအပီကျုံးနေအခုဒီပွဲမှာလဲ dance ရဲ့ fan တွေကိုကောင်းကောင်းကြီးအိတ်ကတ်တွေကောက်ထည့်ဖို့ကြိုးစားနေဒါနဲ့ဆိုတော့ကျွန်တော်အောက်မှာ gang ကြီးတခုကို kafu ကို body blow ပြီးတော့ကာသွားတယ်ခုနကကလည်းဗတယ်မှာကျွန်တော် revenge ချောက်သွားတယ်နှစ်ချိန်ရှိသွားပြီဗျဟုတ်တယ်နော်ဘောင်စင်ဘောင်းနဲ့ဒီ online က bruno သွားပြီးတော့ cover ပေးခဲ့တယ်လို့မျိုးတော့ကျွန်တော်ဒီတစ်ခေါက်မှာဆိုလို့ရှိရင်လဲထပ်ပြီးတော့ dash ကိုပြေးပြီးတော့မှပဲဘိုရဲဖမ်းခဲ့တာမျိုးရှိတယ်ဘိုရဲရဲ့ kufra တော်တော်လေးတော့ကျွန်တော်တို့ကောင်းနေတဲ့မှာတော့ပါတယ်ဆိုတော့စောင်းတော့စောင်းကြည့်သွားရမယ်တစ်ဖက်မှာလဲ falcon ဖြစ်နေရယ်ဆိုတဲ့အချက်တစ်ခုကြောင့်မလို့လွယ်လွယ်ကူကူနဲ့တော့ပေါ်ရတော့ပြီးသွားမှာတော့မဟုတ်သေးဘူးဆိုတော့ဒီနှစ်သိန်းရဲ့လက်ချက်မိနစ်တွေကတော့တကယ်ကိုစိတ်ဝင်စားဖို့ကောင်းလိမ့်မယ်ဗျာနော်ဟုတ်ပါတယ်အဲ့တော့ကျွန်တော်တို့ဒါနိုင်ဝါရဲ့အသင်းကလည်းကျွန်တော်တို့ဒါနောက်ဆုံးတလန်သွားမယ့်အရာတစ်ခုအော်ဖျက်ထုတ်ပေးထားရေဗျာ KDC နေတော့ကျွန်တော် front line မှာတော့ကြီးရောကြီးပေးနေတော့မယ်ဒီကတော့ကျွန်တော်ရှမ်ပူရှိနေရဆိုတော့ KDC ကိုတော့ထောက်ဖို့ကမလွယ်ဘူးပေါ့ဗျာနော်ကျွန်တော် KA နေနဲ့လည်းတောက်လျှောက်ပြန်ပြီးတော့ aim မျိုးတွေပါပြန်ပေးလို့တော့ရတယ်ဒါပေမဲ့အဲ့လိုရှမ်ပူ right time မဖြစ်တဲ့အချိန်နေကြလို့ရှိရင်လည်းနည်းနည်းပြဿနာတော့ရှိနိုင်တာပေါ့နော်အလဲမှာတော့ Grouchar နဲ့ Phobia နဲ့ကတော့ဝင်တော့ဝင်လာပြီဗျာဆိုတော့ဒီ side lane ဒီမှာတော့ jungler တွေကိုစီကိုစီ position သွားတည်တဲ့အနေအထားမျိုးတော့ဖြစ်နေပြီအဲ့တော့ lane မှာလဲ KA နဲ့ PA 7 Rhymid ဖတ်မှာလဲတက်ပြီးတော့ Kapoo ကလိုက်လာတော့မှ KA တော်တော်လေးတော့ Naraku Retreat တက်ပြီးတော့ပေးလိုက်ပြန်ပြီဆိုတော့နောက်မှာတော့တက်ပြီးတော့ခဲလိုက်ပြန်မယ်လဲအော် Guardian လွဲချက်နည်းလေးတော့လွဲသွားတယ်ဒါမှလည်း PA 7 Bruno ရဲ့ကန်ချက်တွေကြားမှာပြန်ပြီးတော့ကြားရပြ Kapoo တောက်ချောက်ကိုလိုက်ခဲ့နေတဲ့ damage တွေကြားရမှာ KA flicker တွေမှာပြန်ပြီးတော့ပေးနေရင်းနဲ့ပဲလွတ်လွတ်လွတ်မြောက်သွားတယ်Ramik ကလည်း Mayor First Tower မကျူးအောင်အကောင်းဆုံးကာနေရပြ Dominion Force ပေးနေပြီမဲ့လည်း Mayor First Tower ကျိုးသွားတဲ့အပြင်မှာ Ramik ကောင်မှတက်ကြသွားတဲ့နောက်မှာ Fanny ရဲ့ Blue Box ကိုပါ Recently ရထပ်ပြီးတော့သိမ့်ပိုက်ပါအောင်ပဲလုံးဝကျွန်တော်ပြေးပြီးတိုက်တဲ့အရာတွေအတိအကျကျွန်တော် Kafu ဒီမှာ damage အများကြီးထွက်လာပြီဗျာကျွန်တော် KDA 301ဖြစ်လာလို့ကျွန်တော် side lane တွေအကုန်လုံးနဲ့ pressure ပေးထားတယ်အပေါ်မှာသွားပြီးကြောင်းနိုင်မှာအောက်မှာ Leo ပြန်ပြီးချိန်ပေးထားပြီဗျာဘိုရဲထောက်ပေးထားတယ်ကျွန်တော် live ပြီးတော့ side မှာပဲနောက်တဲ့လုံးလုံးလူချင်းတာဒီ second round ဖြစ်တယ် live ပြီးတော့တွန်းကိုစူးစမ်းနေဗျာအဲ့တော့နောက်မှာ minion wave တော့ farm line အတွက်နည်းနည်းတော့တော့စိတ်လို့ရှေ့အောင်မယ်ဒါပေမဲ့ death ကိုစီသွားပြီ reason Leo ပြန်ထောက်ပေးမယ်ဖပဖမ်းမရှိတဲ့အချိန်တွေမှာတော့ death တွေနဲ့အရင်လှုပ်လို့ရမှာမဟုတ်ဘူးဟုတ်တယ်နော် blue buff တွေပါထပ်ပြီးတော့ပေးရတဲ့အချိန်တွေနောက်တော့ 2k လောက်ထိပြန်လဲပြီးတော့တာသီးရလာတဲ့ scene တို့အော်ဒီပွဲကတော့ dash အနေနဲ့အရင်ကြီးတော့မလွယ်ဘူးဗျသူရဲ့ fan အနေနဲ့ဒါဘလိုပဲဒါကောင်းနေပြောပြော blue ball မရလို့ရှိရင်သူဒီလဲတိုင်တော့ပတ်မှာပဲဆိုတော့ blue ball ကိုတော့အဓိက cover ပေးတင်တယ်လို့ထင်တယ် falcon အနေနဲ့ပေါ့နော်ဟုတ်တယ်ကျွန်တော်ဒီ fan ကြီးက back yard မှာပဲသူတို့အများကြီးလှုပ်လို့ရမှာပြီးတော့ဒီပွဲမှာရွေရွေလန်ဒန် flame ရောက်တဲ့ကိစ္စတော်တော်ဆိုးတယ်ဗျဒီအရှိကမာနေရဲ့ကောင်တွေအကုန်လုံး glowing one နဲ့ live ပြီးတော့ပုံ damage ပေးနေတာပေါ့နော် vision တိုးထားတဲ့ဘိုင်းဆိုတော့ဒီဘူရဲ့ဘက်ကထောက်ရတယ်လေပို့ပြီးတော့အဆင်ပြေတယ်ဗျနော်လောရောစပြီးတော့ပေါ်နေပြီဆိုတော့ k အနေနဲ့လည်း kn phew ကတော်လေးခတ်တဲ့အခြေအနေပေး7ရဲ့ glivia ရဲ့ဘာတွေတော့ကြံနေအောင်မယ်ဗျာအဲ့တော့တစ်ဖက်မှာတော့ yoyo အနေနဲ့လည်း k ကိုတောက်လျှောက်လိုက်ပြီးတော့မှပဲ land of play ပြီး ramic ကလည်းသူ front line count 2ရယ်ဆိုနေဘာလိုက်ရဲ့ damage မပါလိုက်ဘာမှတော့လုံးလို့မရအောင်တော့ရောပေးရပြီနော်လုံးဝသွားလုလို့မရအောင်ပပပဲမရှိရတော်တော်ဆိုးတယ်ဗျာအဲ့တော့ vision ပြရောင်ကလွယ်လို့ရှိရင်ဘာမှလုံးလို့မရအောင် fanny ရဲ့ဒီ blue bat ကြီးကိုကောက်ကာပြီးမှတော့ရအောင်မယ်အခြေအနေပဲဟုတ်တယ်အဲ့တော့ 3.3k network ပမာဏကိုတော့ zino အနေနဲ့တော့ဥဆောင်ထားတယ်ထုတ်လာတဲ့ drop အနေထားရ gain 3ရတော့တကယ်အပီတီးမယ်ဆိုတဲ့ drop အားလေးမှာကလေးကျွန်တော် kafu ဒီ laning phase မှာ bin ကိုဖျဲချက်ပေးအဲ့တော့ဒီတစ်ခေါက် kd ဘိုင်းရလေဒီ bruno ဒီတော်တော်လေးထောင်နေတယ်အဲ့ရတကူဖြည့်ရှင်းပေးဖို့က dash မှာတောင်းဝင်ရှိရဗျဟုတ်တယ်เนาะကျွန်တော်အဲ့တော့ဒီမှာဆိုလို့ရှိရင်လဲ dash နေဒီတစ်ခေါက် blue belt တော့ရခဲ့ပြီဆိုတော့ဒါလေးကတော်တော်လေးကောင်းသွားပြီဗျာအနည်းဆုံးသူပြန်ပြီးတော့ lane splitter တွေအဲ့လိုမျိုးဒီ energy လောက်ပြီးတော့ blind control တွေပါအများကြီးတော့လုံးလို့တော့ရလိမ့်မယ်เนาะဒါပေမဲ့ဘူရဲဟုတ်လို့ပြီးတော့ဆိုက်အောင်ဟုတ်တယ်ကျွန်တော်ခုလောကတော့ dash ပြန်ပြီးတော့ဝင်လာတယ် right mid front line မှာတော့မပီးနေတော့မယ်တန်းရှင်းတော့ပြန်တောင်းနေပဲ HP ကကြာတော့တယ် Glancy ကပြန်ခဲ့တယ် Front Land Freeze ထားသေးရဲ့ဗျာအဲ့တော့ Kafu နေနဲ့တမောင်ပြန်ချီတော့ KH ပြန်လာရဲသုံးအောင်လို့တစ်ဖက်မှာ Entropy Damage ကလုံးဝအနစ်ကြီးပြန်ချီပေးလာရဲ့နောက်မှာ Kid H တကောင်ပြန်ထွက်တဲရဲ့ဗျာကဲဒီတစ်ခေါက်မှာဆိုလို့ရှိရင် Reason Lee ကိုပြန်ပြီးတော့ကြာသွားခဲ့ပြီဗျာနော် Glancy ခဲထားတဲ့မှာသွားပြီးတော့မိနေခဲ့တဲ့ Reason Lee ကို KH တတ်တည့်ရလေးကန်တော့ကန်လာပေးခဲ့တယ်ဒါမှမဟုတ်တစ်ဖက်မှာလည်း Damage တွေပြန်ပေးနေနေတယ်ပဲ Fit တော့ထွက်လိုက်ရပါဗျာနော်ပြန်ထောက်ထားတယ်ယူယူရှီရချက်ချင်းတုံးလိုက်ရလို့ဗျာဒီပေါ်မှာကျွန်တော်ကဖူးတို့ဘာလို့ပြန်ပါလာတယ်ဆိုတော့အပေါ်လေးမှာရှိနေ second round ကိုရောင်းအောင်ပြန်ကာနေတော့မယ်အတိအကျကျွန်တော် Bini Island ထွက်လာမယ်အချိန်နေတခုစီ Falcon အတွက် defense လုပ်ရတာဒီလောတော်တော်အဆင်ပြေသွားတယ်အဓိကတော့ဒီနေသန်တော့ပဲတစ်ချက်ပြန်ကြည့်မှရတော့မယ် dash ကတော့သူဒီ buff ရသည်ဖြစ်စေမရသည်ဖြစ်စေသူ့အနေနဲ့ lane splitting မဲ့အဓိကဆော့မှာပဲအဆင်ပြေမယ်နဲ့တူတယ်အာဒီနေသန်ရဲ့ idea နဲ့9900 holy crystal တော့ပြီးတော့မယ်ဗျာ holy crystal ပြီးရင်တော့မဆိုးဘူးဘာဖြစ်ဖြစ်အလုပ်လုပ်အဆင်ပြေရနိုင်ဒါပေမဲ့
เออแต่พ่อมาดีกาฟูเย่นาวอลเลยตัวต่อเลี้ยวมีอะไรคู่รองเนี่ยเนี่ยยาวสุดเลยไอเดียอะไรซื้อมาลีจองที่ปีวายรูสกูไม่ดีไรไปเทวีโลแกงเอาแม่นี่ท้าวเนาะพี่วายเออไอมาจอร์ฟอลิชอสแท็กมีอะไรเช่นจอร์คู่รองเนี่ยเช่ไซนิโอไม่ฟอลิชอสแท็กเช่กันเลยเออจอร์ถ้าพ่อมาเราจอร์ที แจ้งแล้วนักกองจ่ายมาเลยกว่าเลยเพราะว่าเขาจะซื้อรอรีพีนี่นอกจากจะซื้อนาชีตัวเอาแม่เนี่ยตัวนี้ว่าเราบ่เนาะตัวนี้ว่าเราเปลี่ยนแจ้งแล้วนักกองจ่ายมาแล้วว่าเราโฟกัสว่าเดี๋ยวดีบลูเบอร์กูเราโบยเอสทับบี้เราได้พูดเราชี้นิ้วไหมเดี๋ยวโบยเอสทุกเลกเราต้องมีเราแพ้อะไรเดี๋ยวจะมาแล้วบลูเบอร์เดชเวทับบี้เราอยากเลี้ยงตัวนี้มาเกาะอะไรจ้ะนอกจากจะบีเราเอาไปจะช่วยเปลี่ยนเป็นแรมิสเปลี่ยนจ่ายเดี๋ยว
ပြောရမလဲနှစ်သိန်းလုံးရဲ့ ဘလို့ပြောရမလဲနှစ်သိန်းလုံးရဲ့ပေါ်ဖော်မန့်နေရာတော့တော်တော်လေးတော့ကောင်းနေပြဖယ်ကွန်းတော့နှင်းတော့နှင်းနေရယ်ဆိုနေပေမဲ့ဒီဘီနီလုံးဝမကြသေးဘူးဆိုတော့အချက်တစ်ခုကတော်တော်လေးဖယ်ကွန်တော့ကတော့ကောင်းတယ်အဲဘီနီအိုင်တမ်6ခုပြည့်သွားမယ်ဆိုလို့ရှိရင်တော့နောက်ပိုင်းမိနစ်တွေမှာခေါင်းတိုးလာတဲ့ဟီးရိုးတွေအကုန်လုံးသူပြန်တွန်းထုတ်နေရင်းနဲ့သူရဲ့စူပါပိုးဇရှင်နဲ့ပြန်ပြ
ပြီးတော့လူကိုလူတင်တဲ့အခြေအနေရောက်သွားခဲ့ပြီဗျာနော်ဟုတ်ပါတယ်အဲ့တော့ကျွန်တော်တဖြည်းဖြည်းနဲ့ကျွန်တော်ပွဲချင်းကြာလာနေမြားကျွန်တော်ဒီတဖြည်းဖြည်းနဲ့ဒီ objective တွေဒီအရေးပါလာတဲ့နေသားတခုတော့ရှိလာပြီဗျာအဖေကုန်ဒီလဲကျွန်တော်ရအောင်တော့ပြန်ပြီးတော့ live fan နေရတယ်ဗောနော်နောက်ဘက်ပိုင်းအားလီမှာအများကြီးပေးထားတဲ့အရာတခုကိုတို့ minimize လုပ်ဖို့ကြိုးစားနေရဗျာ dance ရဲ့ fan တွေကဒီပွဲမှာကျွန်တော်ပိုင်းမှုကြိုးစားခဲ့တဲ့အရာတွေအကုန်လုံးတော့ kufra တခုမှာတော့တို့တော်တော်လေးတိုင်ပတ်နေရဗောနော်ကဲဆိုတော့ကျွန်တော် Zino ဘက်ကတော့ဒါတို့ကလည်းရှိမှာတောက်လျှောက်ဆော့ထားတာဆိုတော့เนาะကျွန်တော်ဖုန်းတွေကလည်းပူရာမျိုးရှိနိုင်တယ်ဗျအဲ့တော့ဒီ post လေးကတော့တောက်လျှောက်တော့ရှိရပါတော့ဒီကပြန်ထွက်လာပြီဒီတစ်ခါမှတော့အပေါ်လေးတို့သူတို့ပြန်ပြီးတော့ push ရှားလေးရဗျ second 20ပဲကျွန်တော် objective ပေါ်လာဖို့ဆန်နမနေကျွန်တော်ဒါ timing တစ်ခုမှထွက်လာတဲ့ဒီ long objective ဒီကျွန်တော်ပြေးရိုက်မဲ့ long objective ပဲဖြစ်ပါတယ်အဲ့တော့ tower 6လုံးတိကျလာတယ် number 5 game နဲ့ဥဆောင်နေရဇီနို e-sport တစ်ဖက်မှာလည်းကျွန်တော်ဒီတို့ကဖူးတို့လုံးဝမကြသေးတဲ့အခြေအနေဗျတစ်ဖက်မှာလည်းကျွန်တော် BN 201 Holy Crystal ပါလာပြီလို့ပဲညှော်လင်းနေပါတယ်နော်အော် Holy Crystal damage နဲ့ဆိုလို့ရှိရင်တော့စပြီးတော့ကောင်းကောင်းကြီးတော့ပြစ်လို့ရမှာပါဟုတ်ပါတယ်အဲ့တော့ကျွန်တော်တစ်ဖက်မှာတော့ low roll ဒါတစ်ဖက် position ပြန်ဟိုးနိုင်နေပဲ try တော့ try နေပြီ vision မရှိဘူးဗျာကျွန်တော်တစ်ဖက်မှာ Falcon Esports ဘက်မှာတော့ delay ပေးလိုက်ပြီအော် defensive ပဲပြန်တင်မယ်ပေါ့ BN ဘက်မှာတော့တဖြည်းဖြည်းဒီတိုင်းဆို Holy Crystal တော့ပြီးသွားမယ်ပုံစံပဲဒါ second low ပဲရှိပါသေးတယ်တက် low တော့မဟုတ်သေးဘူးနော် second low ဆိုတော့တို့ defend ဘိုးကတော့အစင်တော့ပြင်းနေသေးရလို့တော့ပြောရမှာပဲတက်လော့ကတော့ကျွန်တော်တို့ပေးရနည်းနည်းခတ်ပြင်မယ် second law ကတော့ mega 3 lane ဒါပေမဲ့အဲ့လိုနိုင်နေတဲ့အချိန်မှာဆိုတော့ရရင်တော့ပိုကောင်းတာပေါ့လေဇီနိုကတော့ဒီ second law နဲ့တူပဲသူတို့ lane တွေကိုဘယ်လိုညှိပြီးတော့တက်လာမလဲဆိုတော့တစ်ချက်ဆောင့်ကြည့်အောင်ကြာဒီကတော့ကဖူးမချသွားဘူးလိုအပ်တယ်ဇီနိုဘက်မှာ oh a battle of the guardian အပြေးပြီးထုတ်ပေးလိုက် death ကိုသွားမိရအကုန်ဝိုင်းပြီးတော့ရှင်းသွားပြီဗျာ death မရှိတော့ပါဘူးဒီနေရာမှာ kufra ရဲ့ revenge ကအရင်ထွက်လာမယ်လို့ထင်မှားသွားပါလိမ့်မယ်နောက်မှာတွတ်တွတ်က a battle of the guardian နဲ့အရင်ဆုံးတောက်ထားခဲ့တယ်တကယ်ကိုမထင်မထားတဲ့ movement တွေကိုအရင်ပြလိုက်တာပဲဗျာကဲလုံးဝလောနဲ့ 4v5 နေတာတကူတော့ကျွန်တော်တို့ဒါပြန်လဲပြီးတော့ဖြစ်သွားကြပြီဖြစ်ပါတယ်ဇီနိုဒီပွဲနိုင်လို့ကတော့နော်လုံးဝအလွင်ကြီးဗျအပါဘရော့ကတ်ကူတော့အော်မထွတ်ထွတ်ပါဖြစ်နေလဲတော့မသိဘူးကနော်လုံးဝလက်သီးကြီးအကျိတ်ပြီးတော့ထိုးနေအောင်တွေးရတယ်အဲ့တော့မစ်ကနေပြီးတော့တက်ပြီးတက်လာအောင်မယ်တစ်ဖက်မှာလည်းဘိုရဲ reverse flicker ရှိနေသေးရဲ့ and နေနေများတယ်ဗျာဒါပေမဲ့ဇီနိုနေနဲ့တခါတည်း M1 လွဲပါမလားဆိုတာလေးကြည့်ရမယ်9ယောက်4ယောက်နေဒါမဲကနှလုံးရပြီ K8 နောက်ကနေကွန်စီနာပတ်ဝင်လာနေတဲ့အခြေအနေတခုရှိတယ်ကဖူးကိုချာနေရဗျာဒါပေမဲ့ကဖူးမာဒီလည်း purify ရှိနေတဲ့အတွက်ကြောင့်သူကဲအနေလေးခတ်တယ်အဘာတော့ the guardian ထွက်ပြီးတော့ပေးထားသေးရဲ့ဗျနောက်မှလည်း lander flare တွေပေးထားသေးရဲ့နောက်မှတော့ပူရဲပူရဲပါလို့မှလည်းကဲကဖူးရောသွားကန်တဲ့ purify နဲ့ဒီမှာပြတ်ထွက်လာပြီဗျ tower only ရိုက်ချိုးနေနေပဲကဲ number 2မှလည်းတောက်လျှောက်ကိုပဲကျွန်တော်တို့အနိုင်ဟိုအနိုင်ရရှိခဲ့ရဆိုနေမဲ့ game number 3မှလည်းZino eSport ကပဲဥဆောင်သွားခဲ့ကြရင်ပဲဖြစ်ပါတယ် Oh my goodness လုံးဝ Zino တော့ကျွန်တော်ဒီအချိန်မှာ appreciate လုပ်ရတော့ပါဒီနေ့က Zino ရဲ့နေ့ဖြစ်သွားပြီဗျာ